2020ခုနှစ်ဩဂုတ်လ28ရက်မန္တန်ဒုစာတန်ဤဝိနည်းမင်္ဂလာအနုမောဒနာဩဝါဒတရားဝိနည်းအခါတရားမှာသက်ရှိဖို့ကျမ်းမာဖို့စိတ်ချမ်းသာဖို့လူရဆန္ဒပြေဝဖို့ဒီလိုလားချက်တွေပြည့်စုံအောင်ဆန်းဆောင်နိုင်လာတော့ကုသကံပဲဖြစ်တယ်ကုသတရားပဲဖြစ်တယ်တကယ်ကတော့ဝိจิตနာကလည်းပဲဒါတွေကိုအပေါ်ယံလောက်သာဖြည့်ဆည်းနိုင်တယ်သက်ရှိဖို့ဆိုတာလဲဝိจิตနာမတတ်နိုင်ဘူးနော်ကျမ်းပါဘူးဆိုတာလေငွေကြေးတနာအထောက်ကူပြည့်အောင်သာပြုနိုင်ထောက်ကူပြုတယ်ဆိုတာလိုအပ်တဲ့ဆေးဝါးတို့အစာအာဟာရတို့ထောက်ပို့ပေးနိုင်တယ်ဒါပေမဲ့မကျမ်းမပါဘူးဆိုတဲ့အခါမှာတဘာဝဖြစ်လာတဲ့မကျမ်းမပါမှုကြတာငွေကြေးတနာတွေကဘာမှအကာအကွယ်ပေးနိုင်စိတ်ချမ်းသာဖို့ဆိုတာကြတော့ပို့ပြီးတော့ငွေကြေးတနာမပေးနိုင်ဘူးလူရဆန္ဒပြေဝဖို့ဆိုတာလေတမန်အားဖြင့်တော့ပေးနိုင်တာပေါ့ကိုလိုချင်တာပတ်စံရှင်ဝယ်လို့ရတယ်ဒီလောက်တော့ရသို့သော်လူရဆန္ဒအားလုံးကိုဖြည့်ဆည်းပေးနိုင်လားဆိုတော့ပေးနိုင်တယ်ဒါကြောင့်မို့တက်ရှိဖို့ကျမ်းမာဖို့စိတ်ချမ်းသာဖို့လူရဆန္ဒပြေဝဖို့လို့ဆိုတာကုသကံပဲအားကိုးကြကုသကံကိုအားကိုးတယ်ဆိုတော့ကုသကောင်းမှုများများလုပ်ဖို့လိုတယ်ကုသကံဆိုတာမိမိရဲ့စိတ်ထဲမှာဖြစ်ပေါ်လာတဲ့အရာကိုယ့်ရဲ့စိတ်ထဲမှာလောကလူတွေပြောကြတယ်စိတ်ထားဖြူစင်တယ်စိတ်ထားမြင့်မြတ်တယ်စိတ်ထားဖြူစင်မှုစိတ်ထားမြင့်မြတ်မှုရဲ့အကျိုးဆက်တရားဒီကံကြမ္မာရဲ့ပုံရိပ်တွေဆိုတာဒီဘဝမှာအတိတ်ဘဝလောက်ခဲ့တဲ့ကံကြမ္မာရဲ့ပုံရိပ်တွေကဒီဘဝမှာလာထင်တာဒီဘဝမှာလောက်ခဲ့တဲ့ကံကြမ္မာရဲ့ပုံရိပ်တွေကလည်းပဲနောက်ဘဝတွေမှာထင်တာဒီချက်စဉ်းစားကြည့်လို့ရှိရင်လောကမှာလူရည်လို့ဖြစ်လာတာချင်းတူဝေမဲ့လို့မတူတဲ့အချက်တွေများရေးရှိတယ်တချို့ကယုံစင်လှပတယ်တချို့ကယုံစင်မလှပဘူးအဲယုံစင်လာမှုမလာမှုနဲ့ပတ်သက်ပြောမယ်ဆိုရင်အမေကြီးကမလာလို့မလာတာပါလို့ပြောလို့လည်းရခြင်းရမှာအမေကြီးကလာလို့လာတာပါလို့ပြောခြင်းလည်းပြောလို့ရဒါပေမဲ့အဲ့ဒီစကားကရခိုင်နှုံးကြီးမှန်လားဆိုတော့မမှန်ဘူးအမေကြီးယုံဆိုးပြီမဲ့လို့သာသမီမှာလာတာလည်းရှိတာအမေကြီးလာနေပြီမဲ့သာသမီအယုံဆိုးကြီးတွေလည်းရှိတာပဲနော်အဲ့ဒါတေချာဘောက်ပြလို့မရတဲ့ကိစ္စတစ်ခုပေါ့နာလာတယ်မလာတယ်ဆိုတဲ့နေရာမှာမျက်နာအရှင်ကြည်လင်မှုမကြည်လင်မှုနေရာနဲ့ပို့ပြီးတော့အသားရည်ကြည်လင်မှုမကြည်လင်မှုနဲ့ပို့ပြီးတော့သက်ဆိုင်နောက်ပညာတော်မှုမတော်မှုကျမ်းမာမှုမကျမ်းမာမှုသက်ရှိမှုမရှိမှုဆိုတာဒါတွေကမိဘနဲ့သက်ဆိုင်တာရံခိုင်ရာခိုင်နှုန်းနည်းနည်းလေးပဲရှိတယ်ကိုယ်ကံနဲ့ပတ်သက်တာပို့ပြီးရာခိုင်နှုန်းများတယ်ဒီအကြောင်းတရားတွေဆိုတာကတော့တစ်ခုတည်းတော့မဟုတ်ဘူးပေါ့အဲ့ဒီအကြောင်းတရားတွေတစ်ခုတည်းမဟုတ်တဲ့အကြောင်းတရားတွေထဲမှာအဓိကပြရဏကြတဲ့အကြောင်းတရားကဘာလဲလို့ဆိုရင်ကံဆိုတဲ့အကြောင်းတရားပဲဒါဒါကြောင့်လူလောကလူရဲ့လို့ဖြစ်လာတယ်မောင်နှမမိသားစုအရင်းချာပဲဖြစ်နေကြစားကိုယ်ပြာခြားနာမှုတွေရှိတယ်ညံကောင်းတယ်မကောင်းဘူးជីវတ်တုတ်တဲ့ជីវတ်တုတ်တဲ့မှုမရှိဘူးအမျိုးစုံပေါ့အဲဒီလို껙ပြခြားနာမှုတွေရှိနေတယ်ဆိုတော့ကထို껙ပြခြားနာမှုတွေရဲ့အခြေခံအကြောင်းတရားရှိနေလို့သာဒီလို껙ပြခြားနာမှုရှိအဲဒီအခြေခံအကြောင်းတရားကဘာလဲဆိုရင်ကိုယ်လုပ်ခဲ့တဲ့ကံပဲပေါ့နော်ဒါကြောင့်မို့လို့အခုလို့အမှတ်တရမွေးနေ့မင်္ဂလာအခါတည်းကမှာကိုယ်လေးကိုယ့်ရဲ့လူရင်းဆန္ဒတွေကဘာရောပြောမယ်ဆိုလို့ချင်းလူတိုင်းလူတိုင်းဟာသက်ရှိခြင်းနဲ့ကျမ်းမာခြင်းနဲ့
ဒီအသက်ရှိပြီးမကြမ်းပါဘူးဆိုလို့ရှိရင်လည်းအသက်ရှိရဖို့မနှက်ဘူးပေါ့ဒါပေါ်အသက်လည်းရှိရမယ်သက်ရှိပြီးတော့လည်းကြမ်းပါရမယ်ဒီကြမ်းတော့ကြမ်းပါတယ်အသက်လည်းရှိတယ်ဒါပေမဲ့စိတ်ချမ်းသာမှုကအပြည့်အဝမရှိဘူးဆိုလို့ရှိရင်လည်းလူကြီးရဖို့မနှက်ပြန်ဆရာပြောလို့စိတ်လည်းချမ်းသာရမယ်ဆိုလို့ရှိရင်တော်တော်လေးပြည့်စုံသွားအဲ့ဒီပြင်မှာနောက်ဆုံးကကိုယ့်ရဲ့လူရဆန္ဒတွေလည်းပြေဝပြီဆိုလို့ရှိရင်တော့ဒါလူဘွားတကယ်ကိုပါဖက်ပေါ့နော်ပြည့်စုံသောအနေထားမျိုးရအဲ့ဒီလိုပြည့်စုံသောအနေထားမျိုးကိုပေးနိုင်တာဘယ်သူကပေးနိုင်တယ်ဆိုကုသိုလ်ပါပဲပေးနိုင်အဲ့ဒီကုသိုလ်ကဘယ်မှာရှိတာတုံးလို့ဆိုပုဂ္ဂိုလ်အသီးသီးရဲ့တဏ္ဍစိတ်ထဲမှာဖြစ်တဲ့တဘာဝတရားအဲ့တော့ဒီကနေ့မှာအကောင်းနဲ့အဆိုးနှမျိုးခွဲခြားပြီးတော့မှတ်သားရယန္တုနဲ့မိတ်ဆွေပေါ့သဘာဝတရားတွေမှာလည်းပဲဟိုကိုယ့်ရဲ့ကောင်းကျိုးချမ်းသာကိုမပေးတဲ့သဘာဝတရားတွေကလည်းကိုယ်တဏ္ဍမှာပဲဖြစ်တာကောင်းကျိုးချမ်းသာကိုပေးတတ်တဲ့သဘာဝတရားတွေလည်းကိုယ်တဏ္ဍမှာဖြစ်တယ်အဲလိုဖြစ်တဲ့အခါမှာပြင်ပကအကြောင်းတွေတရားတွေနဲ့ပေါင်းစပ်ပြီးတော့ဖြစ်လေရှိတယ်ဆိုတော့ဖြစ်တာကတော့ကိုယ်တဏ္ဍမှာပဲဖြစ်မှာပဲပြင်ပကအကြောင်းတရားတွေကအထောက်ကူပြုပြီးတော့ပေါ်လာတတ်တယ်တဲ့အဲတော့အဓိကအကြောင်းတရားမှာအဲကောင်းကျိုးပေးလို့ရှိရင်ကိုယ့်ရဲ့မိတ်ဆွေလိုပဲမှတ်ရမယ်မကောင်းကျိုးပေးရင်ကိုယ့်ရဲ့ယန္တုလိုပဲဖန်ရမယ်ကိုယ့်ရဲ့သာနာမှာဖြစ်တိုင်းအကောင်းလို့ဒီလိုသတ်မှတ်လို့မရဘူးဘာလို့ဆိုလူရဲ့ခန္ဓာကိုယ်ထဲမှာယောဂါဆိုတာကိုယ်ဒုက္ခပေးတဲ့ဟာပဲလေပေးတဲ့သားထဲမှာရှိနေုံကိုယ့်တဏ္ဍမှာဖြစ်နေုံကိုယ့်ဒုက္ခပေးတဲ့ဟာဆိုရင်လည်းမကောင်းဘူးပဲယန္တုပဲဆိုတော့ပေးတဲ့မှာဟိုအခုကြီးဟိုမကောင်းတဲ့ပေါ့လေဟိုက်ပါတက် A တို့ C တို့ B တို့ဆိုတာဒီပေါ့လေအယောဂပိုးတွေပါလေရှိနေဆိုတော့ဒါမကောင်းဘူးလို့ပြောရတယ်ဒါကိုယ်တဏ္ဍမှာဖြစ်တဲ့ဟာတွေပဲဒါတွေကဆိုအဲ့လိုမျိုးလို့ပဲကိုယ်တဏ္ဍမှာကျမ်းမာရေးအတွက်အကျိုးပြုတဲ့အရာတွေကလည်းပဲပါရှိတာကျမ်းမာစေတတ်တဲ့သွေးသားတွေလည်းပါရှိတာပဲအဲ့တော့မကျမ်းမာစေတတ်တဲ့အရာတွေရှိတယ်လို့ကျမ်းမာစေတတ်တဲ့အရာတွေလည်းရှိအဲ့ဒါလိုပဲကိုယ့်ရဲ့စိတ်ထဲမှာလည်းပဲကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တဲ့အရာတွေရှိတယ်လို့ပဲမကောင်းကျိုးကိုဖြစ်ပေါ်စေတတ်တဲ့အရာတွေလည်းရှိအဲ့ဒါကိုကိုကနားလည်ဖို့လိုတာပေါ့ကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်ဒါကကောင်းကျိုးကိုဖြစ်စေတတ်တဲ့ဒါကကောင်းကျိုးကိုမဖြစ်စေတတ်ဘူးဆိုတာနားလည်ပြီးတော့ကောင်းကျိုးချမ်းသာကိုမပေးတတ်တဲ့ဟာတွေကိုထိမ့်ချုပ်တယ်ဖယ်ရှားပစ်တယ်ကောင်းကျိုးချမ်းသာပေးတတ်တဲ့အရာတွေကိုတော့တိုးပွားအောင်လုပ်ရတယ်အဲ့တော့အဲ့ဒီသဘောအတိုင်းပဲလူတွေရဲ့စိတ်ထဲမှာလည်းပဲမကောင်းကျိုးပေးတတ်တဲ့အရာတွေကိုထိမ့်ချုပ်ရမယ်ကောင်းကျိုးပေးတတ်တဲ့အရာတွေကိုတိုးတက်ဖွံ့ဖြိုးလာအောင်လုပ်ရမယ်အဲ့ဒီလိုလုံးမှခုနပြောတဲ့တက်ရှိချမ်းသာစိတ်ချမ်းသာလူရဲ့ဆန္ဒပြည့်တယ်ဆိုတဲ့အကျိုးတွေကိုရနိုင်ပါနော်ဆိုလိုတာကအကျိုးလိုခြင်းအကြောင်းကိုလုပ်ရအကျိုးကိုတိုက်ရရယူလို့မရဘူးအကျိုးကိုလိုခြင်းအကြောင်းတရားကိုအထောက်ဟုတ်တယ်လေပညာတတ်ချင်လို့ရှိရင်ဘာလို့ဆိုပညာသင်တာပေါ့ဒါအကြောင်းတရားပဲကောက်ပြီးပညာတတ်ကြီးဆိုဖြစ်လို့မရတာပညာတတ်ဆိုတဲ့အကျိုးကိုရခြင်းနဲ့အသိပညာတွေကိုရခြင်းနဲ့ဆိုစီးပူးအထောက်မှုဆိုတဲ့အကြောင်းတရားကိုလုပ်ရတာပဲပဆန်ချမ်းသာခြင်းလည်းဆိုပဆန်ရခြင်းရဲ့အကြောင်းတရားတွေကိုလောက်ကြရတာပဲအဲတော့ကုသိုလ်နဲ့အကုသိုလ်မှာလည်းဒီတိုင်းပဲကောင်းတာတွေကိုလှုပ်ခြင်းဖြင့်ကောင်းကျိုးချမ်းသာကိုရစေနိုင်တဲ့သဘာဝတရားတွေမိမိတဏ္ဍမှာဖြစ်အောင်လုပ်ယူရဖြစ်မှသူတို့ကကောင်းကျိုးချမ်းသာကိုထုတ်လုပ်မှာကိုယ်ကိုယ်တိုင်းဘာမှလုပ်လို့မရဘူးသဘာဝတရားကသဘာဝဒီသဘာဝကိုဖန်တီးတော်မှာပဲပေါ့အဲဒီသဘောလေးတွေကိုနားလည်ပြီးတော့ကျူစွာအထောက်ရမယ်အဲ့တော့ဒီကနေ့မွေးသည့်အချိန်အခါသမယမှာအကောင်းနဲ့အဆိုးဒီနှမျိုးကိုခွဲခြားပြီးတော့တိအောင်ကြိုးစားဖို့ပေါ့နော်အကောင်းနဲ့အဆိုးကိုယ်တဏ္ဍမှာအကောင်းကဘာတွေလဲအကိုအဆိုးကဘာတွေလဲအကောင်းနဲ့အဆိုးဆိုတာသူကအဆိုးကိုဖယ်ရှားတဲ့ဟာအကောင်းတရားကအဆိုးကိုဖယ်ရှားပစ်တယ်အဆိုးကိုဖယ်ရှားနိုင်တဲ့အကောင်းတရားတွေကိုမိမိတို့တဏ္ဍမှာတိဆောက်ခြင်းဖြင့်အစိုးတရားတွေဖယ်ရှားသွားတယ်ကုသိုလ်နဲ့အကုသိုလ်ဆိုတာအလင်းနဲ့အမောင်လိုပဲတူတူပဲဖြစ်နိုင်အလင်းရောက်လို့ရှိရင်အမောင်ပြောက်တာပဲ
အဲ့တော့အလင်းနဲ့တူတဲ့ကုသိုလ်တရားတွေကိုလှုပ်ခြင်းဖြင့်အမှောင်နဲ့တူတဲ့အကုသိုလ်တရားတွေကိုဖယ်ရှားခြင်းဒါကြောင့်မို့ကုသလဆိုတဲ့စကားလုံးသုံးထားတာကအဲ့မှာစကားလုံးလေးနှလုံးရှိတယ်ကုရယ်တလရယ်ပါဠိစကားလုံးကသူကအဓိပ္ပာယ်အမတန်မှပြည့်စုံကုဆိုတာမကောင်းကျိုးကိုပေးတတ်တဲ့အခြေအနေဆိုတွေမကောင်းတဲ့အကျိုးတွေကိုထုတ်လုပ်တတ်တဲ့အကြောင်းတရားတွေကိုကုလို့ခေါ်တယ်။အပြင်ချောင်းပြောရင်ကုဆိုတာအကုသိုလ်တရားတွေကိုပြောတာ။အဲ့ဒီအကုသိုလ်တရားတွေဆိုတာဘာတွေလဲလို့ဆိုရင်လောဘတို့ဒေါသတို့မောဟတို့နော်။လောဘတို့ဒေါသတို့မောဟတို့တချို့လူတွေကလောဘရှိတာကောင်းတယ်လို့ထင်နေကြတာပေါ့။လောဘမရှိရင်လူလောကကြီးနေမဖြစ်ဘူးလို့ထင်။အကုန်လုံးလောဘမဟုတ်ပါဘူး။အလုံးလို့ခြင်တိုင်းလောဘမဟုတ်ဘူးစိဝတ်တုတ်တဲ့ခြင်တိုင်းလောဘမဟုတ်ဘူးလောဘဆိုတာရလာတဲ့ပုံမှာတွေ့ပြီးတော့နေတာမျိုးပစ္စည်းပေါ်တွေ့တာဖြစ်စေပုဂ္ဂိုလ်ပေါ်တွေ့တာဖြစ်စေတခုခုတွေ့ပြီးတော့ဖြစ်နေတာမျိုးဒါလောဘလို့ခေါ်တာပေါ့အဲ့ဒီလောဘကကောင်းကျိုးချမ်းသာကိုမဖြစ်ပွားစေဘူးမကောင်းကျိုးတွေကိုပဲပေးတတ်တယ်အတွေ့အတာတွေပေါ့အဲ့ဒီအတွေ့အတာဆိုတဲ့လောဘကဒီဘဝနဲ့မကောင်းကျိုးပေးတာနောက်ဘဝငရဲကြီးတာမကြီးတာသာသာဒီဘဝမှာအတွေ့အတာတွေပြင်းထန်လာတဲ့ပုံကောတယောက်ကဘာလို့ဆိုရင်အဲ့ဒီတွေ့တာမှုတွေကိုအကြောင်းပြုပြီးတောကတွေရောက်နေတာသူကမတွေ့တာတဲ့နေရာတောကမဖြစ်ဘူးတွေ့တာတဲ့အပေါ်မှာတောကဖြစ်တာမတွေ့ဘူးဆိုရင်လူတွေမှာအကုန်လုံးစွန့်လွတ်နိုင်တယ်တောကဆိုတာမရှိဘူးကိုယ်မပိုင်တဲ့ပစ္စည်းအပေါ်မှာဘယ်သူမှတောကမဖြစ်ဘူးနော်ကိုယ်ပိုင်တဲ့ပစ္စည်းကဒါပိုင်နေလို့သတ်မှတ်လိုက်တာနဲ့တကယ်ငါတောကရောက်လာတယ်အဲ့ဒီပုံမှာတောကဖြစ်လာတယ်ဒါကြောင့်မလို့လောဘကအနည်းဆုံးအပြစ်ကလေးပေးတာပါတော့ဆိုရင်လောဘရှိရင်တောကကိုဖြစ်စေတယ်ပေါ့ဒါအခုချက်ချင်းပိစ္ဆုပန်လက်ငင်းအကျိုးပေးတာပေါ့သာသမီပေါ်မှာတွေ့တာမှုရှိရင်ထိုတွေ့တာမှုကတောကတွေ့တာမှုကြီးလေလေတောကကြီးလေလေပဲသူကပစ္စည်းဥစ္စာကိုတွေ့တာလို့ရှိရင်တွေ့တာမှုကြီးလေအဲ့တော့တွေ့တာတာလူသဘောဘာပဲဖယ်เสียမလို့ဘူးလို့သွားပြီးတော့မတွေးလေနဲ့တွေ့တာမှုကိုရှော့ချပြီးတော့မိတ္တနဲ့နေလို့ရတယ်နော်တွေ့တာမှုရှိတာနဲ့ခဏလောဘနဲ့တခြားစီပဲပေါ့ပေါ်ရင်းနဲ့ဟိုတူတူနေတာနဲ့တခြားစီမတွေ့တာဘူးအတွေ့တာကိုရှော့ချတယ်ဘာနဲ့ရှော့ချအတွေးနဲ့ရှော့ချကောင်းတဲ့အတွေးတွေနဲ့ရှော့ချလို့ရတယ်ပေါ့တွေ့တာမှုတွေကိုရော့ချတာဆိုတော့အော်ပစ္စည်းသင်္ခါရလူသင်္ခါရတွဲနေလို့ဖြစ်တာမဟုတ်ဘူးဆိုတော့တောကရော့သွားတယ်အဲ့လိုတွေးလိုက်တာနဲ့တည်းမဲ့တောကရှော့လို့ရအဲ့ဒါတောကကိုရှော့တယ်ဆိုတာတွေ့တာမှုကိုရှော့တာပဲတွေ့တာမှုရှော့လိုက်တာနဲ့တောကရော့ကြတာအဲ့တော့တွေ့တာမှုဆိုတာဒီဘဝတွင်ကောင်းကျိုးချမ်းသာမပေးဘူးသာသမီပေါ်မှာမေတ္တာထားတယ်တွေ့တာတာမဟုတ်ဘူးမေတ္တာထားမေတ္တာနဲ့အော်ကြီးပွားကြပါစေတိုးတက်ကြပါစေနိုင်ကြနေရင်လည်းမြင့်ပေးမယ်ကရုဏာထားပေါ့တိုးတက်သွားလို့ရှိရင်လည်းမုရိတာဝန္တာနောက်ဆုံးမှာအေးဒုက္ခနဲ့သူဖြစ်ကြပါသူလည်းဒုက္ခနဲ့သူပဲကြိုးစားနေတာဥပေက္ခထားနိုင်ဒါတွေ့တာမှုကိုလျှော့တာဒီပဲမောမြတ်တဲ့သဘောထားတွေအဲ့ဒါတွေနဲ့လည်းဒုတိယကိုအကူအညီပေးလို့ရတာအဲ့ဒါကြောင့်မလို့လောဘဆိုတဲ့တရားကကိုယ်တဏ္ဏဘ ᱹ ဓုတဏ္ဏမဲ့ဖြစ်ဖြစ်ဖြစ်လာလို့ရှိရင်သူကလောဘကပျက်စီးမှုအတွက်တာဆူသွားတာရှိတယ်အတိုင်းကြတဲ့ခုအဲ့ဒါကြောင့်မလို့လောဘဟာကိုယ့်အတွက်ကောင်းကျိုးမပြုတဲ့အရာတစ်ခုပဲကိုယ်တဏ္ဏမှာဖြစ်လာလို့ရှိရင်တတ်နိုင်တဲ့နေရာချုံနေထားရမယ်တတ်တာမှုချုံနေထားရမယ်လို့ဒီလိုဆုံးလို့ပေါ့အခုလူဒါနကောင်းမှုလုပ်တယ်ဆိုတာလောဘကိုချုံနေလို့လုပ်ရတာလေလို့ဆိုရင်ဟိုထီပေါက်တဲ့လူလိုပေါ့အဲခုခင်တော့များတာပေါ့လေရှင်းတော့တော့သိန်းစုဆိုရင်အကြီးဆုံးပေါ့နော်သသိန်းပေါက်တယ်ဆိုလို့ရှင်တငယ်ချင်းတယောက်ကို100လောက်ပေးသားပါဆိုရင်မပေးနိုင်တော့100ပေးလိုက်ရင်သူကသိန်းစုရှင်မဖြစ်တော့သသိန်းကရော့သွားရော့မခံနိုင်တတမှုဆိုအဲ့ဒါမျိုးပြောင်းပါနော်ဒီလောဘကိုဖယ်ရှားဖို့အတွက်ကဘာနဲ့ဖယ်ရှားမှာလို့ဆိုအလောဘနဲ့ဖယ်ရှားအလောဘဆိုတာတွေ့တာမှုတွေကိုဖြတ်တောက်ဒါကြောင့်မို့အလောဘဆိုတဲ့သဘာဝတရားမိမိတဏ္ဍာမှာဖြစ်လာပြီဆိုရင်ဒီဘဝမှာလည်းတောကရောကျသွားတယ်တောကရောကျသွားပြီးတော့တွေ့တာမှုပရှိသည့်ကြောင့်မို့လို့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးကုသိုလ်ကောင်းမှုတွေလုံနိုင်လာဒါနကောင်းမှုတွေလုံနိုင်
အလောဘဌာနဟိတုအလောဘဆိုတဲ့သဘောဝတရားမိမိတဏ္ဍာမှာကိန်းလာလို့ရှိရင်လူချင်းတန်းမြင်လာတယ်လူနိုင်တန်းနိုင်လာလူပြစ်တန်းပြစ်လာအဲ့ဒီလူတန်းနဲ့လူတန်းမှုကိုဖြစ်ပေါ်လာစေတဲ့အလောဘကုတ္တဏ္ဍာမှာဖြစ်ပြီဆိုရင်အလောဘဘောကတံပတ္တိယပစ္စယောအလောဘဆိုတာဘဝဘဝမှာစီးရင်ဥစ္စာပြည့်စုံခြင်းရဲ့အကြောင်းတရားဖြစ်တယ်ဒီတချို့ကတော့ထင်ကြလိမ့်မယ်ကိုယ့်ဘဝကိုစီးပွားရှာလို့စီးပွားတိုးတက်လာတာကိုယ့်ဘဝကိုကြိုးစားရှာလို့ရတာကုသိုလ်ကြောင့်ရတာမဟုတ်ဘူးလို့ထင်ကောင်းထင်လိုက်သို့တော့စဉ်းစားကြည့်လူဘဝရောက်လာကြတဲ့လူတွေအများကြီးပဲလူလောကကြီးတွေဝင်လာကြတာဝင်လာတဲ့အခါမှာကြည့်ဘယ်သူမှတဲခုတ်တို့လမ်းပေးတို့ဝင်မှာမဟုတ်ဘူးတကယ်ဆိုလို့ရှိရင်သို့တော့ဗတ်တနိုင်မှာတော့တဲကုတ်ထဲဝင်ပြီးတဲ့လူလည်းဝင်တာပဲပေါ့။လမ်းလေးရောက်သွားတဲ့လူလည်းရမ်းလေးရောက်သွားတာ။ဘယ်သူကနေအဲ့ဒီလမ်းကြောင်းလေးပို့ပေးလိုက်တော့ဆိုရင်ဒီကုသိုလ်အကုသိုလ်ကပို့ပေးတာပဲ။အေးအလောဘနဲ့ကုသိုလ်ကောင်းမှုတွေလောက်လာတဲ့ပုံကကြတော့သတိတဏပြည့်စုံတဲ့မိခင်အိမ်ပို့ပေးလိုက်တာပဲ။ကိုရွေးလာတာမဟုတ်ဘူး။ကိုယ့်ဘက်ကိုရွေးခွင့်ရမယ်ဆိုရင်အကောင်းကြီးပဲရွေးကြမှာပေါ့။အဲ့လိုရွေးချင်လို့မရဘူး။ကုသိုလ်ကံကနေပို့ပေးလိုက်တဲ့အခါကျတော့ချိုးကြတော့ချမ်းသာတယ်မိဘအိမ်လူလာဖြစ်တယ်ဆိုကြတဲ့ဒါအတိတ်ကကောင်းတဲ့အကြောင်းတရားသူလုပ်ခဲ့တယ်ဆိုတာဒါထင်ရှားတယ်ပေါ့ဒီအလောဘဆိုတဲ့ကုသိုလ်တရားဌာနတရားနဲလာတဲ့ပုဂ္ဂိုလ်တွေကြတော့ဆင်းရဲတဲ့အိမ်ရောက်သွားတယ်ဒါမျက်စိလည်းလမ်းမလို့ရောက်တာမဟုတ်ဘူးကိုလုံးတဲ့ကံအားလျော်သွားဖြစ်သွားတာနော်နောက်စည်းကွာရှာတဲ့အခါမှလည်းပဲတူတူပဲကံကောင်းတဲ့ပုဂ္ဂိုလ်ကြတော့အကုန်လုံးအစဉ်ပြေပြီးတော့စီးပွားတိုးတက်တာလောက်ကြတာချင်းတူတူပဲကံမကောင်းတဲ့လူတွေမရဘူးစီးပွားဥစ္စာတူတူရှာအောင်တော့လည်းအကျိုးပေးတာချင်းမတူကြဘူးပေါ့ဒါတွေလဲလူတွေကလက်တွေ့တိနေကြတာပဲလေအဲ့ဒီမှာနောက်ခံအကြောင်းတရားရှိတယ်ဆိုတော့လက်ခံယုံကြည်ဖို့ဒီအဲ့ဒီနောက်ခံအကြောင်းတရားကိုမြတ်စွာဘုရားတခုတည်းအဓိကအကြောင်းကိုဟောလိုက်တာအာလောဘောဘောကတမ္ပတ္တိယဟိတုရှိလျာဘဝမှာရှိတဲ့ဥစ္စာနဲ့ပြည့်စုံမှုဆိုတာဒါအလောဘတရားအကြောင်းတရားတစ်ခုပဲအလောဘရှိရင်လူနိုင်တယ်တန်းနိုင်တယ်ပေးနိုင်တယ်ကမ်းနိုင်လူတွေတန်းတယ်ဆိုတာမှာအမျိုးမျိုးပေါ့ကိုချင်းချင်းပေးတာကမ်းနိုင်အစားပြီးလူတွေတန်းတယ်လို့ခေါ်တာပဲပေါ့ဘယ်သူ့ကိုပဲတူလူဘယ်သူ့ကိုပဲပေးလက်ဆောင်ပေးတာအစားနောက်တင်လာတဲ့ဧည့်သည်ကျွေးရမွေးတာအစားပဲပေါ့ဌာနကောင်းမှုဆိုတာဆင့်ဆင့်တူတူရှိပါတာနော်ဒီတရားမို့လို့ကုသဏမှာဖေရှားအမှာကလောဘမွေးမြူပြီးတော့တိဆောက်ရမှာအလောဘအားလို့ဒီလိုမှတ်တာ။အဲ့ဒီအလောဘဆိုတဲ့တရားကိုယ်ရင်ထဲမှာရှင်းသန်းလာပြီဆိုလို့ရှိရင်ဖြစ်ရတဲ့ဘဝမှာရှိတဲ့ဥစ္စာတွေကျွဲဝါချမ်းသာခြင်းဆိုတဲ့အကျိုးတရားကိုရတယ်။အဲ့ဒီရှိတဲ့ဥစ္စာပြည့်စုံလာပြီဆိုရင်နောက်ဆက်တွဲကဘာတွေလာတော့ဆိုရင်ဒီရှိတဲ့ဥစ္စာပြည့်စုံမှုကိုအကြောင်းပြုပြီးတော့ဈာမရေးပြည့်စုံတာတော့ပညာရေးပြည့်စုံတာတို့ဓာတ်တွေဖြစ်လာတာပဲအကြောင်းကျိုးဆိုတာဆက်ပြီးတော့သွားတာဒီကနော်အကြောင်းကျိုးဆိုတာဆက်သွားနောက်တစ်ခုလူတွေရဲ့တဏ္ဍာမှာဖြစ်လိဖြစ်တာရှိတယ်အကြောင်းတစ်ခုကြောင့်စိတ်ထဲမှာဟိုမကြည်မနှက်ဖြစ်တာတွေမုန်းတီးတာတွေဓာတ်တွေကိုဒေါသလို့ခေါ်တယ်အဲ့ဒီဒေါသတရားဖြစ်လာလို့ရှိရင်ဒေါသရဲ့မကောင်းကျိုးကအခုဘဝတည်းပဲအားလုံးသိကြတယ်ဒေါသဖြစ်လာပြီးဆိုကြတဲ့ကကိုယ်မှာအပြင်းထန်တော့ဒီစိတ်ထဲမှာအလိုမကျဖြစ်လာပြီဆိုတော့ကိုယ်စိတ်လေးငြိမ်းချမ်းမှုကဆုံးရှုံးသွားပြီပေါ့သူကငြိမ်းချမ်းတဲ့စိတ်အနေထားလေးတစ်ခုဖြတ်စီးပြစ်လိုက်တယ်လို့ပြောသူကဖြတ်စီးတယ်ဒါမို့ဒေါသဆိုတဲ့အတိတ်ပဲကဟိုပြောမယ်ဆိုရင်သူကဖြတ်စီးပြစ်ခြင်းဆိုတဲ့အတိတ်ပဲရနော်ဖြတ်စီးပြစ်ခြင်းဘာကိုဖြတ်စီးပြစ်တာတော့ဆိုငြိမ်းချမ်းတဲ့စိတ်အနေထားလေးတစ်ခုဖြတ်စီးပြစ်လိုက်တာအဲ့ဒါလေးဖြည့်ဆည်းပြလိုက်တာလွန်ကဲလာတဲ့အခါကြလို့ရှိရင်နောက်ဆုံးမှာကိုကိုကိုရင်ကြောတောမီနဲ့အလားတူတူတယ်လို့ပြောတယ်ဒေါသကတောမီဆိုတာတစ်ပင်ကိုလောင်တဲ့မီးဟာဘယ်သူ့ကိုဖြည့်ဆည်းတာတုံးဆိုတစ်ပင်ကိုဖြည့်ဆည်းအိမ်လောင်တဲ့မီးကဘာကိုဖြည့်ဆည်းတာအိမ်ကိုပဲဖြည့်ဆည်းတာအဲ့တော့ဒေါသကလည်းဘယ်သူ့ကိုဖြည့်ဆည်းပါဆိုဒေါသဖြစ်ရပုဂ္ဂိုလ်ကိုဖြည့်ဆည်းပါပဲဒေါသဖြစ်တဲ့စိတ်ကိုဖြည့်ဆည်းတာအဲ့တော့ဖြည့်ဆည်းသွားတာပေါ့အဲ့ဒါကြောင့်မလို့အဲ့ဒီဒေါသဟာမကောင်းတဲ့သဘာဝတရားလို့သတ်မှတ်ထားပြီးတော့သူ့ကိုဖယ်ရှားရမယ်ဆော့ချရမယ်ဖယ်ရှားရမယ်ဘာနဲ့ဖယ်ရှားမလို့သူ့မှာလည်းအဖြေဆေးရှိတယ်ပေါ့
လောကမှာယောဂဆိုလို့ရှိရင်ဆင်းဝါးရှိတယ်လို့ပဲဒေါသကိုဖယ်ရှားတဲ့ဤစနစ်ကဘာတော့ဆိုလို့ရှိရင်အာရောဒာဆိုတဲ့မေတ္တာတရားပဲအဲဒီအာရောဒာဆိုတဲ့မေတ္တာတရားထားဖို့ရတာအရေးကြီးတော့ဘာတော့ဆိုရင် attention ပဲယောနိတော်မနတိကာ wise attention တော့ခေါ့အဲဒီ wise attention ဆိုတော့ယောနိတော်မနတိကာပညာဖြင့်တတိထားတတ်ခြင်းပညာဖြင့်တတိထားတတ်ခြင်းဆင်ញင်တတ်ခြင်းအော်ဆင်းရဲတာလေတကယ်ဆင်းရဲမယ်ဆိုရင်အော်ငါဒေါသဖြစ်နေပါလားဒီဒေါသကမကောင်းမျိုးပေးတာပါလားလို့ဒါလည်းဆင်းရဲတာပဲဆင်းရဲမှုကအဲ့လိုဆင်းရဲလိုက်တာလေဒေါသကိုရောကြသွားသေးတတ်တာအော်ဒေါသတရားဆိုတာအလုံးကုသနာမှာဖြစ်ရင်ကိုယ်ကိုပျက်စီးစေတတ်တယ်နောက်ဆုံးမှာအပင်ငယ်ရဲ့လည်းခြားတတ်တယ်အမတန်ဆိုးတဲ့သဘာဝတရားကောင်းမျိုးမပေးဘူးလို့ဟောဆင်းရဲသုံးသပ်လိုက်လို့ရှိရင်သူ့ကိုဖယ်ရှားနိုင်နောက်ဆုံးကျတော့ဒေါသဘာကြောင့်ဖြစ်တာတုံးလို့ဆိုရင်ကိုယ်အလိုမကျတာအလိုမကျလို့အသွေးမားနေတာအဲဒီမားရင်းနေတဲ့အသွေးကိုဖယ်ရှားလိုက်ဖယ်ရှားလိုက်ပြီးတော့လူတယောက်ရဲ့ကျိုးစီးပွားကိုလိုလားတဲ့မေတ္တာတရားထားလိုက်တာဟောမေတ္တာတရားထားလိုက်လို့ရှိရင်ဒေါသကပြောင်းသွားတာနောက်ဆုံးဒီဒေါသရဲ့ရှင်သန်မှုမရနိုင်အောင်ဘာလို့ ਆ မလို့ဆိုလို့ရှိရင်မေတ္တာကိုမြန်မြန်ပွားလူတိုင်းပေါ်မှာမေတ္တာထားနိုင်အောင်ကြိုးစားကိုမကြိုက်တဲ့ပုဂ္ဂိုလ်ကိုအလိုမကျတဲ့ပုဂ္ဂိုလ်မျိုးဆိုတာမရှိကြဘူးမေတ္တာထားပြီးဆိုတဲ့ကဒီခဏက wise intention ဆိုတာရှိရမေတ္တာထားတော့မယ်ဆင်ကိုပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ဘယ်လိုလူပဲဖြစ်ဖြစ်အကောင်းနဲ့ဆိုဆိုရဲရှိနော်အကောင်းကြီးဆိုတာမရှိနိုင်ဘူးလူမှာအကောင်းကြီးမရှိအဲ့တော့အကောင်းနဲ့အဆိုးနှမျိုးပေါ်မှာဒေါသဘာကြောင့်ဖြစ်တာတုံးဆိုအကောင်းကိုသွားကြည့်လို့ဖြစ်တယ်အဆိုးကိုသွားကြည့်လို့ဖြစ်တယ်အကောင်းကိုကြည့်မယ်ဆိုရင်ဒေါသဖြစ်စရာအကြောင်းရှိဘူးလူတယောက်ကကိုယ့်ပေါ်မှာဆိုးတယ်အဆိုးတွေကြီးပဲတွေးလိုက်လို့ရှိရင်ဒေါသဖြစ်လာမှာပဲသူ့ပေါ်မှာမုန်းတိလိုက်အဲ့တော့သူ့ရဲ့အဆိုးတွေကိုဖယ်ထားလိုက်အကောင်းလေးပဲရွေးကြည့်ဥပမာမယ်ရေငတ်နေတဲ့ပုဂ္ဂိုလ်တယောက်ရေအကြီးတစ်ခုတွေ့တယ်အဲ့ဒီရေအကြီးကအပေါ်ကနေပြီးတော့မော်ရီခုံးနေရေကလည်းအမတန်စားနေတယ်ပေါ့အဲ့ဒါဆိုလို့ရှိရင်မော်ရီရှိလို့မတောက်ချင်ဘူးလို့လုံးလို့မရဘူးမော်လေးကိုရက်ဖယ်ပြီးတဲ့အခါရေလေးကိုတောက်လိုက်ဆိုလိုတာကအဆိုးတွေကိုဖယ်လိုက်ဖယ်ပြီးတော့အကောင်းလေးကိုကွက်ကြည့်ဖို့ပြောတာနော်အကောင်းလေးကိုကွက်ကြည့်လိုက်ကွက်ကြည့်လိုက်လို့ရှိရင်ခုနဒေါသဆိုတဲ့ကိုယ်အလိုမကျတာတွေကိုယ်တဏ္ဍာမရှိတော့ပျောက်သွားခွင့်လွတ်နိုင်တယ်သိခံနိုင်တယ်ဆိုတဲ့အနေထားမျိုးရောက်တယ်အဲ့တော့အာဒေါသဆိုတဲ့မေတ္တာတရားခိုင်မာတည်ဆောက်ပြီးဆိုရင်ဘလောက်စိတ်ဆိုးစရာရှိရှိမဆိုးတော့ဘူးပေါ့အဲ့ဒါလို့ဖြစ်လာအောင်အဲ့တော့ဒေါသဆိုတဲ့အဆိုးတရားကိုအာရောဒဆိုတဲ့အကောင်းနဲ့ဖယ်ရှားပြရမယ်ဒါသူ့ရဲ့ဖြည့်စေးပဲအဲ့တော့ကိုယ်တဏ္ဍာမှာဒေါသဖြစ်လာရင်ဖယ်ရှားရမယ်အာရောဒတရားကိုလေ့ကျင့်မွေးမြူပေးရမယ်မေတ္တာတရားကိုလေ့ကျင့်မွေးမြူပေးရအဲ့ဒီအာရောဒဆိုတဲ့မေတ္တာတရားလေ့ကျင့်မွေးမြူပေးလို့ရှိရင်ဘာဖြစ်လဲဆိုအာရောဒမေတ္တာတပ္ပတ္တိယဖြစ်စေအောင်အာရောဒဖြစ်လာလို့ရှိရင်သူကဘယ်ဘဝရောက်ရောက်မိတ်ဆွေပေါ်တယ်ခင်နဲ့မင်းနဲ့လူပေါ်တယ်လို့ဒီလိုဆိုလို့မိတ်ဆွေဆိုတာကိုကနေလိုက်ပြီးတော့ဖွဲ့လို့ရကြမှာရတာနော်ကို့သူများကိုခင်ပါလို့ပြောလို့ခင်ညီမခင်ပါပေါ့ဟုတ်ဟိုကအလို့လျောက်ကိုကို့ကိုမိတ်ဆွေတွေကခင်လာညင်ညင်တဲ့လူတွေကအလူတွေကဆူတော့တောင်းကြတယ်မဟုတ်လားဟိုမျက်နှာမြင်ချစ်ခင်ပါစေအတန်ကြာသနာပါစေဆိုတာဒါပေမဲ့သူ့မျက်နှာကြီးကစူပုတ်ပုတ်ကြီးနေတယ်အတန်ကလည်းပဲဟိုဒေါသတန်လဲဆိုဘယ်သူကခင်မလို့เนาะအဲ့ဒါကြောင့်မို့လို့ तू ကဒီအာရောဒဆိုတဲ့မေတ္တာတရားသွားမှုထားတဲ့ပုဂ္ဂိုလ်ရဲ့မျက်နှာဟာအမြဲတမ်းကြည်လင်ပြီးတော့နေတယ်စကားပြောတဲ့အခါမှာလည်းအမြဲတမ်းအဆင်ပြေတယ်ဆိုတော့မိစ္ဆေကိုပေါ်တာပေါ့အဲ့ဒါကိုပြောတာ तू အကြောင်းနဲ့အကျိုးဘာလို့အာရောဒမေတ္တာတပ္ပတ္တိယဖြစ်စေဩတဲ့ဒါအ ਨੇ ဆုံးအကြောင်းတရားလေးကိုပြောတာပေါ့เนาะကဲဒေါသကိုအာရောဒနဲ့ဖြစ်ရှာမယ်နောက်တစ်ခါမောဟဆိုတာအမှန်မသိတာကိုပြောအမှန်မသိဘူးဆိုတဲ့တလွဲသိနေတယ်ဆိုတဲ့အဓိပ္ပာယ်ပြောလောကလူတွေကတခါတလေဟိုအမှားနဲ့အမှန်ရောထွေးပြီးတော့အမှားကိုအမှန်ထင်တာတော့အမှန်ကိုအမှားထင်တာတော့ဖြစ်တတ်တယ်လေအဲ့ဒါကို delusion လို့ခေါ်တာပဲမှားတာမှန်တာတွေကမဝေခွဲနိုင်အဲ့မဝေခွဲနိုင်တာဘာလို့ကြောင့်လဲဆိုရင်မောဟကြောင့်အဲ့ဒီဝေခွဲနိုင်အောင်မလုပ်တော့ဆိုရင်အမောဟဖြစ်အောင်ကြိုးစားမောဟဖြစ်လာပြီဆိုလို့ရှိရင်ဒီလူကပြောလေကိုယ့်ကားဖြစ်တွေးလေကိုယ့်ကားတွေတွေးအလုံးလုံးပြီဆိုရင်လည်းပဲ
မသိတဲ့တတ်တော်ကိုကိုးကားရဖြစ်တယ်ကိုးကားရဖြစ်တဲ့အတွက်ကြောင့်ရလာတဲ့အကျိုးဆက်ကလည်းဘယ်တော့မှအကောင်းမဖြစ်ဘူးပေါ့အဲ့ဒါမောဟရဲ့အကျိုးဆက်သူကလောဘနဲ့လည်းမတူဘူးဒေါသနဲ့လည်းမတူဘူးကိုးကားကြီးဖြစ်တယ်အဲ့ဒီလိုမောဟကိုဖယ်ရှားခြင်းနဲ့ဆိုလို့ရှိရင်တော့မလုပ်ရမယ်ကိုယ်တဏ္ဍမှာအမောဟဆိုတဲ့အတိညာဏ်ရအောင်လုပ်ရမယ်အတိညာဏ်ရအောင်လုပ်တဲ့နည်းတွေကတော့ပညာကြိုးစားရမယ်သတိဓာတ်ကိုမြင်ရရမယ်နော်စာပေလေ့လာရမယ်ဖတ်ရမယ်ပတ်ဝန်းကျင်ကိုတတိထားရမယ်ဟိုစူးစမ်းလေ့လာမှုတွေရှိရမယ်အမှတ်တမဲ့မနေရဘူးအဲ့ဒါဟာပညာဖြစ်ခြင်းအကျိုးတရားဖြစ်တယ်ပေါ့နော်ပညာဖြစ်ပေါ်ခြင်းအကြောင်းတရားဖြစ်တယ်အဲ့လိုအမောဟဆိုတဲ့အတိညာရလာပြီဆိုလို့ရှိရင်ကိုယ့်ဘဝကိုလည်းစဉ်းစားလာတယ်ဘာဘဝမှာဘယ်အရာကအကောင်းလဲဘာလုပ်ရမလဲဘာလုပ်တင်တယ်လဲဆိုတာတွေကဒုက္ခနာကိုဥစားမပေးတော့ဘူးလုတ်တင်တာကိုဥစားပေးတာ။လောကမှာလူတွေကလုတ်နိုင်တာရှိတယ်၊လုတ်ချင်တာရှိတယ်၊လုတ်တင်တာရှိတယ်။တခါတလေလုတ်တင်တာနဲ့လုတ်နိုင်တာတို့လုတ်ချင်တာတို့ကွဲလွဲနေတတ်သေးတယ်။အဲ့ဒီအခါမှာအမောဟဥစည်းလာပြီးအတိညာရှိလာပြီးဆိုတဲ့ပုဂ္ဂိုလ်ကလုတ်ချင်တာကိုဥစားမပေးဘူး၊လုတ်တင်တာကိုဥစားပေးတာလေပေါ့။အဲ့ဒါကိုကသူ့ရဲ့ကောင်းကျိုးချမ်းသာရခြင်းအကြောင်းတစ်ခုဖြစ်တာ။ဒါမို့အမောဟဆိုတဲ့ဟာအစွန်းထွက်လာပြီးဆိုလို့ရှိရင်တော့နောက်ဆုံးမှာနိဗ္ဗာန်ချမ်းသာတရားတို့ကပေးနိုင်လို့အမောဟနိဗ္ဗာန်တပ္ပတ္တိယပစ္စည်းဟောလို့ပြောတာအမောဟအမောဟကြီးနိဗ္ဗာန်တပ္ပတ္တိယနိဗ္ဗာန်ချမ်းသာဤပစ္စည်းဟောအကြောင်းအကြောင်းဖြစ်တယ်ဟောဒါကြောင့်မလို့အခြေခံအချင်းပြန်ပြောမယ်ဆိုရင်အလောဘဒါနဟိတုတဲ့အလောဘဟာဒါနရဲ့အကြောင်းတရားပဲလူချင်းတန်းချင်းဆိုရင်ဒါနကုသိုလ်လုပ်ဖြစ်ဖို့ရတဲ့အကြောင်းတရားလုတ်ဖြစ်သည့်အတွက်ကြောင့်မဖြစ်တော့ဘောဂတပတ္တိယပစ္စည်းရောဖြစ်လျက်ဖြစ်လျက်ဘဝမှာဌာနကြောင့်ကောင်းကျိုးချမ်းသာတွေရရှိတဲ့ဥစ္စာတွေကျေဝါချမ်းသာတယ်။နောက်အာရောသောကြတော့အာရောသောသီလဟိတုအခြေခံအပြင်ကိုကျင့်တရားကောင်းလာတယ်။စိတ်ဆိုးနေတဲ့ပုဂ္ဂိုလ်စိတ်လိုမကြဖြစ်နေတဲ့ပုဂ္ဂိုလ်ဟာဟောပါဏာတိပါဒနဲ့ကျူးလွန်မှာပဲလေသူက။ဘာလို့ဆိုသူကမုန်းတီးနေတာဟုတ်။ဒါကြောင့်မလို့သီလလုံဖို့ဆိုတာလည်းခက်တယ်။တော်ရကျင့်ထာနေတဲ့ပုဂ္ဂိုလ်ကသီလမလုံဘူး။ဒါကြောင့်မို့သီလလုံဖို့ဆိုတာအရောသအရောသောဒါသီလဟိတုကိုကျင့်တရားပြည့်စုံခြင်းအကြောင်းဖြစ်တယ်။ဒီကိုကျင့်တရားပြည့်စုံလာပြီဆိုရင်မိဂတပတ္တိယပစ္စယောမိတ်ဆွေပေါ်များလာဖို့အတွက်ဖြစ်ပေါ်လာတယ်။နောက်အမောဟကြတော့အမောဟဘာဝနာဟိတု။ဘာဝနာဆိုတာကိုယ်စိတ်လေးကိုအာယုံနဲ့လေ့ကျင့်ပေးတာ။ကောင်းတဲ့စိတ်လေးကိုတမာရီတွေကိုလေ့ကျင့်ပေးတယ်ပညာဖြစ်လာအောင်လေ့ကျင့်ပေးတယ်ကမ္ဘာထုတ်တယ်ကမ္ဘာထုတ်တယ်ပြောတာအာယုန်နဲ့စိတ်ကိုလေ့ကျင့်တာပဲနော်လေ့ကျင့်ခံယူတာပဲအဲ့တော့လေ့ကျင့်ခံယူတယ်ဆိုတာကိုသဘောပေါက်ဖို့လိုတယ်အာယုန်လေးနဲ့စိတ်နဲ့လေ့ကျင့်လိုက်တဲ့အခါမှာတမာရီစွမ်းအားတွေတက်လာတယ်ပညာစွမ်းအားတွေတက်လာတယ်ဟောအဲ့ဒီအမောဟဆိုတဲ့အသိဉာဏ်ရှိလာလို့ရှိရင်သူကဘာဝနာလေ့ကျင့်မှုတွေများပြားလာလေ့ကျင့်မှုများပြားလာရင်ဘာဖြစ်လို့နိဗ္ဗာန်တပ္ပတ္တိယပစ္စယောတဲ့နောက်ဆုံးအငိမ့်တ်ဆိုတဲ့နိဗ္ဗာန်ထိအောင်ဆိုင်ရှိသွားနိုင်တယ်ဒီလိုဆိုလိုတယ်နော်အဲ့ဒါကြောင့်မလို့ကုသဏမှာယောဂဝေဒနာနဲ့တူတဲ့ယံသူနဲ့တူတဲ့လောဘရယ်ဒေါသရယ်မောဟရယ်အခြေခံအဖြစ်ဒီသုံးခုကိုဖျက်ရှားနိုင်အောင်ကြိုးစားရမယ်မကြိုးစားဘူးဆိုရင်သူ့ရဲ့အကျိုးဆက်တွေကပြီးနေမှာအဲ့ဒါကိုဘုရားကပဋ္ဌာန်းမှာဟိတုပစ္စယောလို့ခေါ်တာနော်လောဘရှိနေမယ်ဒေါသရှိနေမယ်မောဟတွေရှိနေမယ်ဆိုရင်သူ့ကြောင့်သူ့ကိုမိပြုနေတဲ့တဘာဝတရားတွေဟာတီးနေမှာပဲရှိနေမှာတိတိမှာအမြင့်ကြီးရှိနေတဲ့များကလပ်ပတ်လုံးအခက်တွေအရွက်တွေလားနေမှာပဲဒီလိုဆုံးလို့တယ်သူကလည်းထောက်ကူပြုနေသူကအမြင့်လိုပဲတခါတစ်ခါကကြည့်တော့အလောဘတဲ့အဒေါသတဲ့အမောဟတဲ့ဟောအဲ့ဒီတဘာဝတရားတွေရှင်သန်နေလို့ရှိရင်ကောင်းကျိုးချမ်းသာကိုပေးတတ်တဲ့တဘာဝတရားတွေကိုယ်တိုင်မှာရှင်သန်နေမှာပဲအလောဘဆိုတဲ့အမြင့်ရှင်သန်နေရင်ဒါနကောင်းမှုတွေမပြတ်လောက်တဲ့အလောဘဆိုတဲ့တဘာဝတရားရှိနေသည့်အတွက်ကြောင့်ဒါနကောင်းမှုတွေလောက်တဲ့စွန့်ကြဲပေးကမ်းမှုတွေရှိတယ်အရောဒဆိုတဲ့တဘာဝတရားရှိနေသည့်အတွက်ကြောင့်ကုသင်းသီလပြည့်စုံတဲ့အမောဟဆိုတဲ့တဘာဝတရားရှိနေသည့်အတွက်ကြောင့်ဘာဝနာတရားတွေကျိုးစားအားထုတ်မှုတွေဖြစ်ပေါ်လာတယ်ဒါနဲ့ဟိတုပစ္စယောလို့ပြောတာပဲကောင်းတဲ့ဘက်ကနော်အဲ့ဒါလို့အရောဒအမောအရောဒအလောဘအရောဒအမောဟဆိုတဲ့ဒီတဘာဝတရားသုံးခုဖြင့်သက်ဆိုင်ရာလောဘဒေါသမောဟတွေကိုချိုးနှိမ်ဖယ်ရှားပြီးတော့ကောင်းကျိုးချမ်းသာကိုရရှိတတ်တဲ့ဒီအလောဘအရောဒအမောဟဆိုတဲ့တရားတွေကိုကိုယ်တဏ္ဍာမှာဖြစ်ပွားအောင်
ကျိုးစားအထောက်ကြရမှာဖြစ်တယ်ပေါ့မွေးနေ့အခါမှာအထူးအဓိကထားပြီးတော့ဒီကနေ့မွေးနေ့ကစပြီးတော့ဘာရတနာမှာဖယ်ရှားမှာတော့လောဘနဲ့ဒေါသမောဟပဲတိဆောက်ရမှာရှင်းပွားအောင်လုပ်ရမှာကအလောဘအရောဒဆိုတဲ့အမောဟဆိုတဲ့တဘာဝတရားတွေပဲဖြစ်တယ်လို့အစင်သာဝရတတိထားပြီးတော့ကောင်းကျိုးချမ်းသာကိုဖြစ်ပွားစေတတ်တယ်အလောဘအရောဒအမောဟဆိုတဲ့ဘာဝတရားတွေမိမိတဏ္ဍာမှာတိုးတက်များပြားလာအောင်တိဆောက်ကြိုးစားနိုင်ကြပါစေကုန်တည်း